မင်္ဂလာပါဒီဗီဒီယိုမှာ Binance ကိုအသုံးပြုပြီးတော့ Binance Launch Pool ကနေအမြန်ငွေဘယ်လိုရှာရမလဲဆိုတာကိုမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ Launch Pool ကနေပြီးတော့အမြန်ငွေရှာမှာဖြစ်တဲ့အတွေ့အကြုံမို့လို့ Launch Pool ဆိုတာဘာလဲဆိုတာကိုအရင်မျှဝေပေးပါမယ် Launch Pool ဆိုတာက coin တစ်ခုတမမဟုတ် token တစ်ခုဒီ exchange ပေါ်မှာ link stream မလုပ်ခင်ပထမဦးဆက်ဆော့အနေနဲ့ furnisher နဲ့ဆိုပြီးတော့အလွယ်မှန်ထားလို့ရပါတယ် furnisher နဲ့ဆိုတာကဒီနေရာမှာရံပုံငွေရှာတာပါနောက်တစ်ခုအနေနဲ့ merchant နဲ့ဆိုလို့ရှိရင်အခု listing လုပ်တော့မယ် coin တမမဟုတ် token တစ်ခုရဲ့ community ကိုပို့ပြီးတော့ကြီးလာစေချင်တာဖြစ်တဲ့အတွေ့အကြုံမို့လို့လောက်တာလည်းပဲကျွန်တော်အလွယ်မှန်ထားလို့ရပါတယ်အဲနောက်တစ်ခုအနေနဲ့ကသူတို့တွေအနေနဲ့အဲ့လို community ကိုကြီးလာစေချင်တဲ့ရည်ရွယ်ချက်ပေါ့နော်ဒီနေရာကနေပြီးတော့သူတို့က launch ပူကနေ reward ပြန်ပေးပါတယ်ပေါ့နော်အဲ့လိုမျိုး reward တွေနဲ့သူတို့ရဲ့ community ကိုပို့ပြီးတော့ strong ဖြစ်စေတာဖြစ်တဲ့အတွေ့အကြုံမို့လို့အဲ့လိုမျိုးအကြောင်းအချက်တွေလည်းပါပါတယ်ပေါ့နော်နောက်တစ်ခုအနေနဲ့ကသူတို့တွေရဲ့ဒီ accumulation ရှင်းနေနေပြီတော့ဘယ်တခြား exchange မှာ list ထားမယ်ဆိုလို့ရှင်တခြား exchange တွေရဲ့ဒါမှမဟုတ်သူတို့ရဲ့တုံကင်ဒါမှမဟုတ်သူတို့ရဲ့ coin တွေရဲ့ဈေးကိုပေါ့နော်လောကပြုတ်ကျသွားခြင်းမရှိအောင်တခြား coin တွေအများကြီးကျနေပေမဲ့လည်းပဲသူ့ရဲ့ coin ကအများကြီးပြုတ်ကျသွားခြင်းမရှိအောင်သူတို့တွေအနေနဲ့ကထိန်းထားတယ်ပေါ့နော်အဲ့လိုမျိုးတွေလို့ကိုလည်းပဲအလွယ်မှန်ထားလို့ရပါတယ် okay ပါဆိုလို့ရှိရင်တော့ launch pool ကိုအကြမ်းဖြစ်နေတည်သွားပြီဆိုတော့ကဘယ်လိုလုပ်ရမလဲဆိုတော့ကိုမျှဝေပေးမှာဖြစ်ပါတယ် okay ဒီဗီဒီယိုက shift ဗီဒီယိုရဲ့အဆုံးလေး sorry shift ဗီဒီယိုရဲ့နောက်ထပ်ဗီဒီယိုအဆက်လေးပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော် launch pool ကတော့ new listing ကိုသွားလိုက်ပါဒီတဲ့အနေပြီးတော့ဒီ launch pool ကိုသွားမှာပဲဖြစ်ပါတယ်ဒီတဲကိုသွားပြီးတော့ဒီမှာ discover ဆိုပါဒီဒီကနေသွားမယ်ဆိုလို့ရှင်လည်းပဲရပါတယ်ပေါ့နော်နောက်တစ်ခုအနေနဲ့ကိုကသွားချင်တယ်ဆိုလို့ရှင်ဒီ market stack ကိုသွားလိုက်အဲ့ဒီ market stack ကနေပြီးတော့ discover အဲ့ဒီ discover ကနေပြီးတော့အဲ့ဒီ launch pool ကိုသွားလိုက်တယ်ဆိုလို့ရှင်တော့ဒီနေရာမှာဒါကိုတွေ့မြင်ရပါလိမ့်မယ်ပေါ့နော် okay ဆိုလို့ရှိရင်ကျွန်တော်တို့ကလောက်မှာဆိုတော့ကျွန်တော်တို့ရဲ့လေထဲမှာပေါ့နော် USDT ကရှင်းနေထားဖို့တော့လိုအပ်တယ်ဒါပေမဲ့ကျွန်တော်မှာက USDT ကမရှိရသေးဘူးဖြစ်တဲ့အတွက်ကြောင့်မလို့ P2P တဲကိုကျွန်တော်တစ်ချက်သွားလိုက်ပါမယ်အဲ့ဒီ P2P ကနေပြီးတော့မှတက်ဆက်ပေါ့နော် USDT ကိုလည်းမျိုးဝယ်ပါမယ်ဘလို့ဝယ်ရမလဲဆိုတာကိုကျွန်တော်ရဲ့ channel မှာတခါတည်းဟိုမျှဝေခက်ပြီးသားဖြစ်ပါတယ်ပေါ့နော်ဒီနေရာကနေသွားပြီးတော့ P2P ကိုဘလို့ဝယ်ရမလဲပေါ့ scroll လေးအောက်ကိုလည်းနေဆွဲသွားလိုက်ပါဒီလိုဆွဲသွားလိုက်တဲ့အခါမှာဆိုလို့ရှိရင်ဟို sorry playlist တဲကိုသွားမယ်နော်ဒီ playlist ထဲမှာ Binance ဆိုပြီးတော့ရှိတယ်အဲ့ဒီ Binance ကနေပြီးတော့သူက KP တို့ VP တို့ပုံလေးနေပါ Okay ဆိုတော့ဒီဗီဒီယိုလေးပေါ့နော်ဒီဗီဒီယိုလေးကိုလေ့လာပေးရမှာဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်အခုဒီ USDT ကိုဝယ်လို့ရပါပြီပေါ့နော်ကျွန်တော်မှက USDT ကဝယ်ထားပြီးသားပေါ့ဒါပေမဲ့အကြံဖြစ်လို့တော့တစ်ချက်ပြန်ပြောပြလိုက်မယ်ဒီနေရာမှာကကျွန်တော်တို့ဝယ်တဲ့ဈေးပေါ့နော်6300ဆိုတာကကျွန်တော်ဒီUSDT $1 ပေါ့နော်အဲဆိုဟုတ်တယ် USDT တစ်ခုဆိုလို့ရှိရင် USDT တစ် coin ဆိုလို့ရှိရင်မြန်မာငွေအနေနဲ့6300ပေါ့နော်သူက American dollar နဲ့ဟို1 ratio 1ညီပါတယ်ပြီးရင်သူ limit ထားတာကဒီမှာဆိုလို့ရှိရင်3သိန်းကနေပြီးတော့5သိန်းသိန်း50အထိဝယ်လို့ရပါတယ်ပေါ့နော်အဲပြီးဝိုင်းရင်သူရရှိတဲ့ Abrae Ebay coin ကဒီနေရာမှာ918ဆိုပြီးတော့ဖြစ်ပါတယ်အဲရမပေးမဲ့တက်ကဒီနေရာမှာ KB ဆိုပြီးတော့ဖြစ်ပါတယ်ဒါလေးတွေကိုမှတ်ထားပေးရမယ်အရေးကြီးဆုံးကဒီနေရာမှာ trades ပါအဲ့ဒီ trade မှာအရေးအတွက်များလေကောင်းလေပေါ့နော်ကျွန်တော် recommend ပေးတာက900 800 900ပေါ့နော်ဒီကောက် recommend ပေးတယ်ပြီးရင်သူရဲ့နောက်က limit ထားတာကဟို100ဖြစ်လေကောင်းလေပါပဲပေါ့နော် okay ဆိုတော့ဒါလေးဝယ် PPY ပဲဆိုပါဆိုဝယ်မယ်ဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော် buying ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ပေါ့နော်နောက်တစ်ခုအနေနဲ့ကိုလိုချင်တဲ့ amount ကိုဒီဖက်ကနေပြီးတော့သွားပြီးတော့ရိုက်ထည့်ပေးရမယ်ဒီမှာကိုလိုချင်တဲ့ amount ပေါ့နော်ဘယ်လောက်ထည့်ပေးမလဲ100လား200လားစသဖြင့်ထည့်ပေးလိုက်ပါဒါကတော့ USD ဒါကတော့ K ပေါ့နော် K ကတော့မြန်မာငွေထည့်ပေးရမှာဖြစ်ပါတယ်မြန်မာငွေတသိန်းဖို့ဒါမှမဟုတ် crypto တရားဖို့ပေါ့နော်အဲ့လိုမျိုးမဲ့လို့ရတယ်ပြီးဒီအောက်မှာကကျွန်တော်ခုနကအဲဒီအနောက်မှာမြည်တွေ့နေရတဲ့ဒီမှာသူကတော့ recommend ပေးတာပေါ့နော်အဲ့ဒီ recommend ပေးတာကဒီအောက်မှာလာကြည့်လို့ရပါတယ်ဒီနေရာမှာလာကြည့်လို့ရတယ်သူက transition ကို slow ဖြစ်တာလားဒါမှမဟုတ် scan နေရလားစသဖြင့်ပေါ့နော်ဒါလေးတွေကိုလာကြည့်လို့ရပါတယ်ကျွန်တော်ကတော့ဟိုဘက်မှာသွားကြည့်ရမှာဖြစ်တဲ့အတွက်ကြောင့်မလို့အများကြီးတော့မပြောပြရတော့ဘူး okay ဆိုတော့ဒါလေးတိပြီးွားရေဆိုတော့ရှိရင်တော့ကျွန်တော်ရဲ့ list sheet list 10ကိုပေါ့နော် coin ကရောက်ရှိလာပြီဖြစ်ပါတယ်ဆိုတော့ဒီနေရာမှာ USDT coin ကရောက်လာပါပြီပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့ USDT ကဒီ earn တဲ့မှာရှိနေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တစ်ရွှေ့လိုက်ပါမယ်ပေါ့နော်ဒီနေရာမှာကျွန်တော်ဝယ်မှာဒီ $100ဖို့ပဲဝယ်မှာပါ sorry
ဒေါ်လာ100ဘဝဲဝယ်မှာဒါကိုကျွန်တော်က spot wallet ထဲပို့ကြည့်ရွှေ့လိုက်မယ်ကော်ဖန်ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါမယ်ဒါဆိုလို့ရှိရင်တော့သူဒီအခုဒေါ်လာ100ကပေါ့နော်အခုဒီဗီဒီယိုကိုကြည့်တဲ့သူက Fanny Tan ကိုရောက်လာမှာဖြစ်တဲ့အတွက်ကြောင့်မို့လို့ Fanny Tan က transfer ဆိုတဲ့ဟာလေးကိုနှိပ်ပါပြီးသွားရင်ဒီအပေါ်မှာ Fanny ဆိုတာကိုရွေးပါပေါ့နော်အာပြီးသွားရင်ဒီရဲ့အောက်ကနေပြီးတော့ sports wallet ထဲကိုရွေးပါနောက်တစ်ခုအနေနဲ့ကကိုပို့ချင်တဲ့ coin ပေါ့ဒီနေရာမှာကျွန်တော်က USDT ကိုပို့ချင်တာဖြစ်တဲ့ကြောင့်မို့လို့ USDT ကိုလည်းမင်းတော့ထည့်ပေးလိုက်ပါတယ်ပြီးမှဒီနေရာမှာကိုပို့ချင်တဲ့ amount ပေါ့နော်100ဆိုလို့100ပေါ့10ဆိုလို့ရှိရင်10ပေါ့ကွယ်အဲ့တော့ပို့လိုက်ပါပို့ပြီးတော့သူဒီ sport wallet ထဲကိုရောက်ရှိလာမှာဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်နေနဲ့ satpay.ဝယ်လို့ရပါပြီပေါ့နော်ဒီနေရာမှာ new list တွေကိုသွားပြီးတော့ launch pool ကိုကြည့်လိုက်တယ်ဆိုလို့ရှိရင်အဲကျွန်တော်နေဒီနေရာမှာ USDT pool နဲ့ BNB pool ဆိုပြီးတော့ငွေရှိပါတယ်ဆိုတော့ကျွန်တော်ဒီနေရာမှာလောက်ပါက FT USDT ကရှေ့ဗီဒီယိုမှာပြခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အတူတူပါပဲပေါ့နော်အခုက BNB ကိုလောက်ရမှာဖြစ်ပါတယ်ပေါ့နော်โอเคဆိုတော့အပေါ်ကတစ်ခုကိုထပ်လုပ်မယ်ဆိုလို့ရှိရင်လည်းရတဲ့တည်းမဲ့အပေါ်ကတစ်ခုကတော့ 50% ပဲရပါမယ်ပေါ့နော်ဒီအောက်ကတစ်ခုကတော့ 85% ဆိုတော့ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် BNB pool ကိုပဲရွေးချယ်လိုက်ပါမယ်ဒါပေမဲ့BNB ဘူးကိုရွေးချယ်နေဆိုလို့ရှိရင်တော့ race dot တခုရှိတယ်ပေါ့နော်အဲ့ဒီ race ကိုထိန်းနိုင်ဖို့တော့လိုအပ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဝယ်လိုက်တဲ့ဈေးကဒီဈေးပမာဏမှာကျွန်တော်ဝယ်လိုက်တယ်။မထင်မှတ်ဘယ်နဲ့ဈေးက woke နဲ့ဆိုတော့အောက်ကိုကျသွားတယ်ဆိုလို့ရှိရင်တော့ကျွန်တော်ကင်တာနဲ့ coin ကပြုတ်ကျသွားမှာဖြစ်ပါတယ်။ပေါ့နော်အဲ့ဒီအချိန်လေးမှာကျွန်တော်တို့နေဘာမှတော့ဟိုပြန်ရောင်းထုတ်လိုက်တယ်ဆိုတော့တကယ်ဆုံးရှုံးသွားပါမယ်ပေါ့နော်။ဒါပေမဲ့ shake ဆက်ပြီးတော့ကင်တာနဲ့ဆိုလို့ရှိရင်တော့ကျန်နိုင်ပါတယ်။ပြီးဝရင်သူဒီ lock ဖြစ်ပါတယ်ပုံမှန်လိုမျိုး flexible မဟုတ်ပါဘူးပေါ့နော် lock ဖြစ်တဲ့အတွက်ကြောင့်မို့လို့အကြောင်းတစ်ခုခုလိုလို့ပေါ့နော်ကျွန်တော်ကဒီ coin ကိုပြန်ထုတ်ချင်တယ်ဆိုလို့ရှိရင်တော်ကမရရှိနေတော့ပါဘူးပေါ့နော်အဲ့တော့ကိုလည်းပဲမှတ်ထားပေးရမှာပဲဖြစ်ပါတယ် okay ပါဒါတော့အကြမ်းဖြစ်လေးပေါ့နော် yeah ဆိုလို့ရှိရင်ကျွန်တော်ရဲ့ USDT ကလက်ထဲကိုရောက်လာပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော် trade ထဲကိုတစ်ချိန်သွားလိုက်မယ်ဒီ trade ထဲကနေပြီးတော့မှတစ်ချိန်ပေါ့နော်အဲBNB security level ရှာလိုက်ပါဒါဆိုလို့ရှိရင် BNB နဲ့ USDT ပေါ့နော်ဒါလေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်တော့ရပြီဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်ကအဲဒီ hot tag ကိုတာပြီးတော့ပေါ့နော်ဒီ BNB ကိုနှိပ်မယ်ဆိုလို့ရှိရင်လည်းရပါတယ်ပေါ့နော်ဒီနေရာကနေကျွန်တော်ကဝယ်မှာဖြစ်တဲ့အတွက်ကြောင့် BUI ဘိုင်ကိုနှိပ်လိုက်မယ်အခုလက်ရှိပေါက်ဈေးကဒီနေရာမှာ 9.9 ပေါ့နော်ပြီးဝိုင်းရင် limit ဆိုတဲ့နေရာမှာအဲ့ဒီကျွန်တော်က limit ကိုပဲရွေးချယ်ပေးထားမယ်ဝယ်မှာဖြစ်တဲ့ကြောင့်လို့ BUI ပိုင်ပါ Okay ပြီးဝိုင်းရင်ဒီနေရာမှာကိုကဘလောက်ဝယ်မှာလဲပေါ့ USDT နေရာဖို့ဝယ်မှာဖြစ်တဲ့ကြောင့်ဒီနေရာမှာရွေးပြီးနေရာကိုကျွန်တော်လမ်းပြီးတော့ရေးထည့်ပေးလိုက်ပါတယ်ပေါ့နော် Okay ရေးထည့်ပေးပြီးသွားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေရာမှာဟို B ဒီကုကဟို9လောက်ဖြစ်မှာလား Okay ဆိုတော့6လောက်ဆိုလို့ရှိရင်လည်း6လောက်ပေါ့နော်5လောက်ဆိုလို့ရှိရင်လည်း5လောက်ပေါ့ Okay ကျတော့ဒီနေရာမှာ6လောက်ကိုယူလိုက်မယ်BUI ဘိုင်ကိုနှိမ့်လိုက်တယ်ဆိုလို့ရှိရင်တော့ तू อ่ะကျွန်တော်တို့အလဲကိုရောက်လာပါမယ်ပေါ့နော်ဒီအလဲမှာ तू อ่ะသွားတော့သွားနေပါပြီခဏလေးတော့စောင့်ဖို့တော့လိုအပ်တယ် Okay ဈေးကတော့ဒီမှာဟို9.5ပေါ့နော်ဒါတော့မှ call ဆိုတဲ့နေရာမှာ तू ဈေးကတော့တက်နေတယ်အဲ့တော့ကျွန်တော်တို့နေရာကဒီနေရာမှာ9.5ပေါ့နော်ဒါသမ6ကိုဖြစ်သွားတော့မှတလေကျွန်တော်ကဒီဝယ်လို့ကရမှာအခုလက်ရှိကတော့သူ complete မဖြစ်သွားသေးပါဘူးပေါ့နော်ကျွန်တော်နေနဲ့စောက်ပေးရမယ် Okay ဆိုတော့ကျွန်တော်ကဗီဒီယို record ကြာနေမှာဆိုလို့ပေါ့နော်ဒီနေရာမှာတစ်ခါတည်းပဲဒီနေရာမှာဟိုတစ်ခါတည်းဝယ်လိုက်ပါတော့မယ်ရှစ်လောက်ထားလားokay ဆိုတော့ buy USDT ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်သူတစ်ခါတည်းဝယ်သွားပါပြီပေါ့နော်ဆိုတော့ဒီဘက်မှာနေရာဖို့ဒီဘက်တစ်ခါတည်းအဲရလာပါလိမ့်မယ် okay ဆိုတော့ကျွန်တော်တို့ပြန်ရောင်းတဲ့အခါကျရင် BNB ကိုကအဲ့ဒီနေရာ 95.8 ရဲ့အပေါ်ဖက်ကိုရောက်မှသာလိမ့်ရပေါ့တော့ကျွန်တော်တို့ရောင်းရမှာဖြစ်ပါတယ်ဒါမှသာလိမ့်ကျွန်တော်တို့အမြတ်ကြက်မှာအဲဝယ်တော့တော့နေရာ95.8ကိုဝယ်လိုက်တယ်ပေါ့နော်ပြန်ရောင်းတဲ့အခါကျရင်900ဆိုလို့ရှိရင်တော့ကျွန်တော်ကဒီနေရာမှာဆုတ်ချော့မှုဖြစ်သွားပါပြီပေါ့နော် 25 ဆိုလို့ရှိရင်တော့အခုကတဝက်ဝယ်တဝက်လိုမျိုးဝယ်လိုက်တာဖြစ်တဲ့သူရဲ့တဝက်ကိုအဲဆုတ်ချော့မှုဖြစ်သွားပါမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဘက်မှာဝယ်လိုက်တဲ့ပမာဏဒီနေရာမှာလဲမင်းတော့ဝယ်လိုက်တယ်ဒါပေမဲ့ပြန်ရောင်းတဲ့အခါကျရင်တော့ဒီအပေါ်ဖက်ကိုရောင်းမှတလည်းပြန်ရောင်းရမှာအပေါ်ဖက်ကိုမရောက်သွေးပေါ့နော်ပြန်မရောင်းကြပါနဲ့ပေါ့နော်ဒါဆိုလို့ရှိရင်ကိုကဆုတ်ချော့မှုတွေဖြစ်သွားနိုင်မယ်
ဒါကြောင့်မို့လို့ဝဲဝဲနာတော့အပေါ်မှာရောင်းတာဒီအောင်မှာဆိုလို့ရှိရင်တော့လက်ပါပြီပေါ့နော်ဆိုလို့ရှိရင် okay ဆိုတော့ကျွန်တော်တို့ရဲ့လက်ထန်းကိုဒီ wallet အထက်ပုတ်ကဲသွားလိုက်ပေါ့နော်ဒီ trade trades တဲ့ကနေ fan name ကိုသွားရင်လည်းရပါတယ်ဒါမှမဟုတ်ကျွန်တော် wallet ထဲကနေပြီးတော့ spot trade ကိုသွားကြည့်လိုက်တဲ့ဆိုလို့ရှိရင်ဒီနေရာမှာ199.8ပေါ့နော်ခုလိုရှိလို့တော့ဆရာတော့ကြာနေတယ်ဒါပေမဲ့ကိစ္စမရှိဘူးokay ဆိုတော့ကျွန်တော် US BNB ပမာဏကိုပိုင်ဆိုင်ထားပြီးသားဖြစ်လို့ဒီမှာလို့ trade stand ကိုသွားလိုက်sorry ဟုတ်တဲ့ကိုပြန်သွားလိုက်ပါမယ်ဗောနော်ဒီဟုတ်တဲ့ကနေပြီးတော့ market stand ကိုသွားမယ်အဲ့ဒီ market stand ကနေပြီးတော့ discover သွားမယ် discover ကနေပြီးတော့ launch book ကိုသွားပါမယ်အဲ့ဒီ launch book ကနေပြီးတော့သူ့ရဲ့အောက်မှာရှိတဲ့ BNB book ကိုကျွန်တော်ရွေးချယ်ပေးလိုက်ပါမယ်ရွေးချယ်ပေးပြီးသွားရင်ဒီနေရာကနေကျွန်တော်က BNB ကိုလောက်မှာပြည့်တဲ့အတွက်ကြောင့် BNB log ကိုဒီလိုလေးထည့်ပြီးရွေးလိုက်မယ်ပြီးသွားရင်ဒီနေရာ MAA max ကိုလဲပြီးတော့ရွေးချယ်ပေးလိုက်ပါမယ်ဒါတော့ကျွန်တော်မှရှိတဲ့ပမာဏပေါ့နော်ပြီးရင် log ဆိုတဲ့ဟာလေးကိုရွေးပေးလိုက်ပါဒါဆိုလို့ရှိရင်သူကအခုလေးရှိ 0.379 ဘာညာပေါ့နော်သူ stake လောက်သွားပြီးဖြစ်ပါတယ်အဲ့တော့ unlock ပြန်လုပ်ချင်တယ်ဆိုလို့ရှိရင်ဒီနေရာမှာ LOUNLOCK unlock ကိုပြန်လုပ်ပြီးတော့ကိုယ့်ရဲ့ငွေကြေးကိုပြန်ထုတ်လို့ရပါတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တော်ရရှိတဲ့ပမာဏကတော့မရတော့ပါဘူးပေါ့နော်အဲ့တော့သူက log ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ period ကိုဟို period ပြီးမှတည်းပြန်ထုတ်တာကကျွန်တော်တို့ပို့ရဆင်ပြေတယ်ပေါ့နော်သူရဲ့ရေကတော့20ရင်းနေဖြစ်သူတဲ့ period ဒီကရင်း20ကြီးများတာရှိပါတယ်ပေါ့နော်ရင်း20ကြီးများတော့ရှိတယ်ဒါလေးတွေကိုတည်ထားပြရမှာဖြစ်ပါတယ်အဲ့တော့ log ဆိုပြီးတော့ကျွန်တော်ဒီမှာပြန်ထည့်မယ်ဆိုလို့ချင်းနေပဲရပါတယ်ပေါ့နော် yeah ဆိုလို့ရှိရင်အလုပ်သဘောပေါက်နားလည်မယ်လို့ထင်ပါတယ်ပေါ့နော်ကိုကဒီလိုမျိုးလှုပ်ချင်တယ်ပေါ့နော်အဲ့လိုမျိုးလှုပ်ချင်တယ်ဆိုလို့ရှိရင်ကိုမာကBinance account လေးရှိတာပို့တော့လိုအပ်ပါတယ်အဲ့ဒီ Binance account ကိုကျွန်တော်တို့ဒီ training လုပ်တဲ့အခါမှာဆိုလို့ရှိရင်ခုနကဆိုလို့ရှိရင်ကျွန်တော်ပတ်စံပေးရတယ်ဗျာကျွန်တော် BAB debt ကိုချင်းပြန်သွားလိုက်မယ်ပြီးသွားရင် BUI debt ကိုချင်းပြန်သွားလိုက်မယ်ပြီးသွားရင်ဒီကျွန်တော်တို့ဒီ down မှာရှိတယ်ပေါ့နော်နိုင်ပုံလေးနဲ့ချင်းနှိမ့်လိုက်မယ်နှိမ့်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ history လေးကိုတွေ့ရပါမယ်ပေါ့နော်အဲ့ဒီ history မှာကျွန်တော်နေနေက gas fee တွေလဲပြီးတော့ပေးရပါတယ်အဲ့ဒီ gas fee ကဒီနေရာမှာဒီလောက်ပမာဏတော့ရှိပါတယ်ပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တို့အနေနဲ့ gas fee ကိုပေါ့နော်အများကြီးသိတတ်ခြင်းနဲ့ဆိုလို့ရှိရင်တော့အခုဒီ video ရဲ့ description မှာအခုဒီ video ပဲထားပါတော့ပေါ့နော်အဲကျွန်တော်ဒီမှာအဲ video ရဲ့ description မှာကျွန်တော်အနေနဲ့ကဒီaccount ဖွင့်လို့ရတယ်ပေါ့เนาะ account ဖွင့်လို့ရတဲ့ referral code လေးကိုထားတာပေးထားပါတယ်အဲ့ဒီ referral code ကကိုကဒီဖက်မှာပေါ့เนาะ 30% ဆောင် discount ရမှာဖြစ်ပါတယ်ကိုကခုနကလိုမျိုးပေါ့เนาะ coin တွေ token တွေဝယ်ပြီးဆိုလို့ရှိရင် gas fee ပေးရပါတယ်အဲ့ဒီ gas fee ကိုသူ့အနေနဲ့ဒီနေရာမှာလမ်းမင်းတော့ short ချပေးပါတယ်ပေါ့เนาะ 30% ကို discount short ချပေးပါတယ်ဒီမှာဥပမာဆိုပါဆိုကျွန်တော်တို့အနေနဲ့ဒီBNB $1 ဝယ်ပြီးဆိုလို့ရှိရင် USDT အနေနဲ့ 0.0379 ပမာဏကိုကျွန်တော်တို့အနေနဲ့ sorry DDD အောက်မှာပေါ့နော် estimate fee ဆိုတဲ့ဒီအောက်မှာ 0.3947 ပမာဏလောက်ကျွန်တော်တို့ပေးပေးရမှာဖြစ်ပါတယ်ဒါပေမဲ့လို့အခုဒီဗီဒီယိုမှာပေးထားတဲ့ description မှာရှိတဲ့ referral link ကိုသုံးမယ်ဒါမှမဟုတ် referral code ကိုသုံးပါမယ်ပေါ့နော်ဒီမှာရှိရဲ့ဒီ referral code ကိုသုံးလိုက်တယ်ဆိုလို့ရှိရင်တော့ခုနကဥပမာအနေနဲ့ပေါ့နော်ဟို $100 လောက်ပေးရတယ်ဆိုပါဆိုအဲ့တော့ 30% ကိုသုံးလိုက်ရဖြစ်တဲ့အတွက်ကြောင့်ဒီညမှာ $100 တော့မပေးရတော့ဘူးအာ 30% short ချတာဖြစ်တဲ့အတွက်ဆိုမလို့ $80 ပါပဲပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့တိတက်ကြီးကိုတိုင်းမှာ 30% ကအမြဲကျန်သွားပါနဲ့ပေါ့နော်ဒီလိုမျိုးနေရာတွေမှာအတုပ်ပြူသွားလိုက်လို့ရပါတယ် okay ပါဆိုတော့အားလုံးသဘောပေါက်နားလည်မယ်လို့ထင်ပါတယ်နောက်တဲ့ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ